မှန်ကန်တဲ့လမ်းကြောင်းပေါ်မှာရောက်နေပြီမဲ့အဲ့ဒီအပေါ်မှာထိုင်နေရင်တခြားသူတွေကကိုယ့်ကိုကြော်တက်သွားမှာပဲအမားတွေကိုလူတိုင်းကအတွေ့အကြုံလေးလို့နာမည်ပေးထားကြတယ်အောင်မြင်ပြည့်မြောက်ဖို့အတွက်အဆင့်၄ဆင့်နံပါတ်1ရည်ရွယ်ချက်အပြည့်နဲ့အစီအစဉ်ချပါနံပါတ်2တက်ကြွမှုအပြည့်နဲ့ပြင်ဆင်ပါနံပါတ်3အကောင်းမြင်ပြီးတော့မှဆက်လက်ဆောင်ရွက်ပါနံပါတ်4အစဉ်အဆက်မပြတ်လှုပ်ဆောင်ပါပန်းနိုင်တွေဟာဒို့တွေကိုစိတ်အားတက်ကြွစေဖို့အကြီးအကျယ်လုပ်နိုင်တဲ့အရာဖြစ်တယ်လို့ဒို့တွေအသက်ရှင်သန်ဖို့အတွက်လည်းလိုအပ်တဲ့အရာတွေဖြစ်တယ်ချီးကျူးတဲ့စကားလုံးတစ်လုံးပေါ်မှာငါ2လလောက်တောင်စိတ်ချမ်းသာမှုရှိတယ်ငါလူတွေကိုအကြောင်းအရာတွေအားလုံးကိုတော့သင်မပေးနိုင်ဘူးဒါပေမဲ့သူတို့တွေးလာနိုင်အောင်တော့လုပ်ပေးနိုင်တယ်ခြေတော့မပါတဲ့လူတစ်ယောက်ကိုမင်းမတွေ့မချင်းမင်းဟာဖက်နှက်အစ်စ်လေးမရှိတာကိုညှင်းညူနေအောင်ပါပဲရေစီးကြောင်းနဲ့အတူတူကူးခတ်ပြီးတော့ကြောက်တုံးနေလို့စီကန်းရှိရမယ်ငါပျော်လို့တချင်းဆိုတာမဟုတ်ဘူးတချင်းဆိုလို့ကိုပြောနေတာတက်တက်ကိုလူကျင်တော့မိုးကိုတော့စိတ်ရှိရမှာပဲတီးခံရမှာပဲလူတယောက်ကိုကျင်နာတဲ့စကားတွေအတွက်ငါ10ပြားပေးမယ်မကျင်နာတဲ့စကားတွေအတွက်9ပြားပြန်ကောက်မယ်ဆိုလို့ရှိရင်အဲ့ဒီလူဟာချမ်းသာနေမလားဆင်းရဲနေမလား overnight success လို့ခေါ်တဲ့နေချင်းညချင်းအောင်မြင်မှုရဖို့အထက်20လောက်တောင်အချိန်ယူရတယ်ဒါကတော့ကျွန်တော်ရဲ့လူငယ်တွေအတွက်တန်ဖိုးရှိတဲ့ကဘာကျော်ပုံကိုယ်တွေရဲ့ဆိုရိုးတွေပဲဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေဟာလည်းနေ့တစ်နေ့ကိုပျော်ရွှင်ငြိမ်းချမ်းအေးချမ်းစွာဖြတ်သန်းနိုင်မှုကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါ